Alo mẹ, mình là bà. Chúng nó khu bia mẹ trong nhà gà đó. Bố cho má Iriza tu ye ở trong ngủ xem bia bị mập bà đấy. Iriza tu ye trong ngủ chúng nó đi từ lâu bia mì rồi share lục bị tao mập bà đấy. Nó số nhiên chúng nó bắt má tông má Iriza tu đấy má chúng nó Iriza tu tông miêu xì bà đấy. Tà tu ye shock cái lì bà nó. Đi shock cái lì này bắt đầu bị rồi chúng nó bị rồi phải khu lục bị rồi tìm bị tham mập bà đấy. Hợp ý, ai số lối chuyện gì? Cho đi mà Iriza tu yu Iriza tu thì Iriza tu qua cho nó bà lâu lâu lấy số rồi thì lâu lâu bà đấy bà lâu lấy số thì mà bà mà bây giờ phụ bỏ phụ này để mà bây giờ phụ đam mê thì mà cho nó hàng trăm chỉ làm không biết nữa à rồi như tôi đi mà thì cái lìa cái khu này này một mình này yu yu mấy background phía này để đoạt background khu này này phía này để đoạt thì mà phía luôn mà bảo ပြတ်မယ်ဆိုလို့ရှိရင်လည်းဒီ foreground ယူထားတဲ့ဒီဒီ foreground background နှစ်ခုရှိတယ်ဒါအပေါ်ကကျတော့ foreground ဒါကျတော့အောက်က background အဲ့ဒါဆိုရင်ကျွန်တော်ဒီ background မှာယူထားတဲ့ color ကဒီ layer ထဲမှာဝင်သွားပါတယ်ဘာလို့အယောင်ဖြော့နေရလဲဆိုတော့ကျွန်တော်တို့ဒီမှာ push ဒီ eraser 2ရဲ့ setting လေးတွေဒီမှာ opacity ဒါကတော့ကြာ brush time ပြီးလို့ရှိရင်ဒီမှာ opacity ပြီးရင် flow ဒါတွေကို short ထားလို့ဖြစ်ပါတယ်ဒါကြတော့ smooth ဖြစ်တာကိုပြထားဖြစ်တယ်เนาะအဲ့ဆိုရင်ကျွန်တော်ဒီမှာ 100% ထားမယ် opacity နဲ့ flow နဲ့ကိုအဲ့ဆိုရင်ဒီမှာဒီအနေအောင်တိုင်းဝင်တယ်ဟုတ်ပြီเนาะဒီမှာကျွန်တော်တို့နည်းနည်းအနားလေးတွေဖွဲနေတယ်ဘာလို့လဲဆိုတော့ဒီမှာကျွန်တော် site အကြီးသေးရဒီမှာဒါကြတော့ harness ကကြတော့ကျွန်တော်ဒီအနားလေးတွေဒီအနားလေးတွေဖွဲတာနဲ့ကျစ်တာနဲ့ဒါဆိုရင်လုံးဝကျစ်သွားတာဒါဆိုရင်လုံးဝဖွဲသွားတာဟုတ်ပြီနော်ဒီမှာကျစ်တယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်အကျစ်ကိုထားကြည့်မယ်ပြန်ဆွဲကြည့်မယ်ဒီ shortcut ကိုဒီ tool လေးတွေကိုအချုပ်အချက် brush တို့ smart တို့ eraser တို့အဲ့ဒါတွေကိုဒီလိုမျိုးအကြီးအသေးလောက်ချင်တာဆိုရင်ဒီထဲမှာသွားပြီးတော့ကျွန်တော်တို့ click ပြီးတော့ site အကြီးအသေးလောက်ဆရာမလိုပါဘူး shortcut ကနေပြီးတော့ကျွန်တော်တို့ခွင်းစားဆိုလို့ရှိရင်ခွင်းစားချော့ကတ်ကခွင်းစားကိုနှိပ်ရင်အသေးခွင်းပိတ်ကိုနှိပ်ရင်အကြီးဟုတ်ပြီနော်ဒါခွင်းပိတ်ဒါခွင်းစားဒါခွင်းပိတ်ဟုတ်ပြီနော်အဲ့ဒါဒီမှာကျွန်တော်ဆွဲကြည့်မယ်ဒီတုံးတုံးတီးတီးလေးပြက်ပြက်သားသားလေးထွက်လာဒါနဲ့မတူတော့ဟုတ်ပြီနော်အဲ့ဆိုရင်ဒါ eraser 2ရဲ့ဒါတဘောအဲ့ဆိုရင်ကျွန်တော်ဒီမှာ layer ခွဲကြည့်မယ် layer ခွဲကြည့်မယ်နောက်ခံရအောင်ကိုကျွန်တော်တို့နောက်ခံရအောင်ကိုအပြာထားကြည့်မယ်။နောက်ခံအပြာထားမယ်ဆိုရင်ကျွန်တော်ဒီ foreground ကိုကျွန်တော်အပြာပြောင်းလိုက်မယ်။ပြီးရင်ဒီထဲမှာအကာလာထည့်မယ်။ဒီကောင်ကာလာထည့်တာကကြတော့ကျွန်တော်အခြေခံကပဲစပြောလိုက်တော့မယ်။ order delete ဒါ background color ဒီမှာဘာလို့မပြောင်းသွားရလဲဆိုတော့ဒီပုံမှာဒါရှိနေလို့ဟုတ်ပြီနော်။အဲ့ဆိုဒီကောင်ကိုကျွန်တော်ဖြတ်မယ်။အဲ့ဒါမှ background ပေါ်လာမှာနော်။အဲ UI eraser tool နဲ့ဖြတ်မယ်။ eraser tool ယူလိုက်မယ်။ကျွန်တော်ဖြတ်လိုက်မယ်။ဟုတ်ပြီလားနောက်ကိုပောက်သွားတာเนาะဒီမှာဘာမှမရှိတော့ဘူးအဲ့ဆိုတော့ကျွန်တော်နောက်ကန် background အရာကဒီမှာပေါ်လာတာဖြစ်ပါတယ်ဒါကဖြတ်တယ်နီးပါဒါ background นี่ဒီလိုမျိုး eraser တို့နဲ့အလွယ်ဖြတ်လို့ရတဲ့နေရာကြာလို့ရှိရင်သုံးတယ် background eraser eraser 2ပါเนาะခဲပြတ်ပေါ်ဗျာပြောမယ်ဆိုရင်ဒါတွေဖြတ်လို့ရဟုတ်ပြီเนาะဒါကတော့သူ့ရဲ့ setting လေးဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ကဒီမှာဟိုဖြတ်တာကိုကျွန်တော်မပြတ်မသားဖြတ်ချင်တယ်ဆိုလို့ရှိရင် eraser 2ကနည်းနည်း short ပြီးဖြတ်ချင်တယ်ဆိုရင်ဒီမှာ opacity ကို flow ကို short ပြီးတော့ဒီမှာဖြည်းဖြည်းလေးဖြတ်လိုက်ရဟုတ်ပြီနော်ဒီကောင်ကဘာလို့ဒီလိုဖြစ်နေတာလဲဆိုတော့ကျွန်တော်တို့ဒီမှာသူ့ရဲ့ဟိုကလစ်ကဒီနဲ့ဖြစ်နေတယ်အဲ့ဘာလို့ဒီလိုဖြစ်နေတာလဲဆိုတော့ကျွန်တော်တို့ဒီမှာbrush tail ကိုသွားမယ်ဒီလိုဖြစ်ရမယ်ဒီ spacing မှာခုနကဒီလိုအထက်ထက်ထက်တည်းဖြစ်နေတယ်လားအဲ့ဒါကိုဒီ brush setting နဲ့မှာဒီ portion ရဲ့စုတ်တန်เนาะ portion ရဲ့စုတ်တန်ကို setting ကိုသွားပြီးတော့ချိန်လိုက်တာအဲ eraser 2ရဲ့စုတ် setting ကိုသွားချိန်လိုက်တာ okay space ဒီမှာ smooth ဒါတွေအကုန်လုံးကိုပိတ်လိုက်ဒါတွေပိတ်ဆရာမလိုပါဘူးဒီကောင်ကိုဒီလို smooth ဖြတ်သွားရပြီ။ Okay ဒီမှာဟုတ်ပြီနော်။ဒါ smooth ဖြစ်နေနော်။ဒီမှာကျွန်တော်တင်ကြည့်မယ်။
Oh, beda. Okay. Aso di visa 2 ne patat pi lo ya bi. Aso yin jino background e-visa 2. Background e-visa 2 wa jaw twa kat ji le ne no. Kat ji bon le ne background e-visa 2 ma kat ji bon le ne. Hobi. Bi. Aso yin background e-visa 2 wa jaw ro ba wo pe ne ya ma tong na le. Jaw tong ya ma no. Aso jino di ma background e-visa 2 wo jino yu tha de. Hobi. Sa me. Jaw di ma phyet lai dai da di phyet twa de. Aso jino di ma background a phyu wo phyet chin ne. Tama di Ameri chan ni khe chin ne. Hobi. Aso jino di ma foreground color di ko phyet mae phyu yang ko yee mae. Okay, be mae. Background color ko thau mae. Di ma di ko phyet mae color bo ko click thau mae. Aso jino ma win twa bi. Color yang win twa bi. Okay, be mae. Da foreground ne background ma phyet mae color yang the mae. Pi di ma jino di setting le 3 khu shi de. Di ba ason ga foreground background ကို နမူနာ ပြထားတဲ့ ဟာ လေး ရှိတယ်။ အဲ့ဒါ လေးကို click လုပ်မယ်။ ပြီးရင် ဒီ setting မှာ laminate မှာ ဆိုလို့ရှိရင် အပေါ် ဆုံးက discontinuous ကို နှိပ်မယ်။ ဒီမှာ tourism မှာ ဆိုလို့ရှိရင် ကျွန်တော်တို့က 40 လောက်ပဲ ထားမယ်။ အပေါ်ဆုံး 40. Okay, အဲ့ဆိုရင် ဒီမှာ ကျွန်တော်က ဖြတ်ကြည့်မယ်။ ဒီပေါ် တင်သွားတယ် ပြီးမယ်လေ ဒီ အဖြူရောင် ကိုပဲ ကျွန်တော်တို့က slab ထောက်ပြီးတော့ ဖြတ်မှာ ဖြစ်တဲ့ ဖြတ်မှာ လို့ ကျွန်တော် သတ်မှတ် ပေးတာ ဖြစ်တဲ့ အတွက် ဒီ အမဲကို မဖြတ် ဘဲနဲ့ သူက အဖြူ တွေ ပဲ ဖြတ် သွားတယ် ဒါ background eraser 2 background eraser 2 ရဲ့ ဒါ တဘော တရား ပါ ဟုတ်ပြီ နော် အဲ့ဆိုရင် နောက်တစ်ခု ရှိ သေးတယ် ဒါ background eraser 2 ရဲ့ ပုံ လုပ်ပုံ လုံး နည်းကို ဒါ အခြေခံ အနေနဲ့ သိရပြီ Now, the background eraser 2 is a magic eraser 2. Magic eraser 2 is a magic 1 2 slash and breathe. 2 is a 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 slash and breathe. Pound in a fitted dress, she go pee me. Not any out name. Pound lobby. Have you know? Taro see selection bag of Yamara, sorry ba. As you know, the magic eraser do a pure ball name. The certificate, Google it in the end, the certificate in a yari colon, doa, delicious dame. Pure colon, delicious die. Ta magic eraser do ba. People margin on claim me. Sorry. But the setup you need a yawning going on. Live video. Piatwara Piabare. Aso in that Iriza do don't go yet, chicken. Don't want don't need. Don't you need a Piabare. Aso in general, the thing as Alia Bibabi. Visitor that the Biroliga Yoshi solution. General Chanelio, Diana Sakura Lotabo, the Diana Jamare. Hello, Jesu Demare.